တစ်ခေါက်ခြေခြေမိနစ်နှစ်နှစ်ကာကချစ်တဲ့ကာလပေါ်တည်ရတဲ့ခန္ဓာမှာအပြင်ကျွန်တော်တို့ဖြောပြပွဲတွေစင်းမြင့်ဖြောပြပွဲတွေမင်္ဂလာဆောင်ခန္ဓာအဲရှင်ပြုနာသခန္ဓာအဲတပါတိမြင်မြင်ဆိုကြတဲ့ပွဲတွေအဲ့ဒီမှာပေါ့လေတောက်လျှောက်ပဲတွေ့နေရတဲ့အဲကျွန်တော်နဲ့ဆိုရင်တော့ပေါ့လေအဲတရားထဲသားဖြစ်ပါတယ်ကျွန်တော်တို့ကကြည့်နိုင်သားပါအဲကျွန်တော်တို့အမတ်တင်တင်ဖြစ်လာအောင်ပေါ့လေကာလဘောတခြင်းတွေကိုစတင်ဆွဲညှိတဲ့အချိန်မှာဒီပုဂ္ဂိုလ်ကိုကျွန်တော်တို့ကကျွန်တော်နဲ့ तू ကအသက်9လပဲကြီးပါတယ်အဲအပြင်မှာလဲကြာပါပြီလေ तू ကဒီအဆိုးနဲ့ပဲအသက်မွေးတဲ့လူဆိုတော့ဒရန်ပြည်တော်ကသူ့ကိုသိပါတယ်ဆရာများကြောင်လဲ तू ဂျုံခဲ့ရပါတယ်တခြင်းများကြောင်လဲ तू ဆိုပါတယ်အဲ तू ကပေါ့နော်ဒီလိုအပြင်မှာကျွန်တော်တို့ကဒါကျွန်တော်တို့ဂီတာစကားပြောကြတာပေါ့လေဒါအသပြာရှာတဲ့အသက်မွေးရတဲ့ပွဲတွေပေါ့လေအသက်မွေးတဲ့ချင်းတွေအသပြာတဲ့ချင်းတွေလုပ်ငန်းသဘောအရစင်ပြင့်သဘောအရအလုပ်သဘောအရတော်တော်ဆိုးရပါတယ်ဆိုးတော့ကျွန်တော်တို့ကတခါလေသူ့ကိုမေးပြစ်ပါတယ်ခင်ဗျာဗျာရေဒီယိုမှာကျွန်တော်တို့စပြီးခင်ဗျားကိုကြိုက်နှစ်သက်ဆွဲလန်းခဲ့ရတဲ့တချင်းလေးဗာလေးတွေများမှတ်မိသေးလားဆိုဟာလုတ်ကြည့်တာပေါ့ကဲညီကိုတွေပဲဗညာဆိုပြီးတော့စကားပြန်ဆက်မိတာနဲ့ပေါ့လေကျွန်တော်တို့စီမှာကတော့လူစီနေတဲ့အဲတွေ့ဖို့ကြုံဖို့နည်းတဲ့အကျော်မော်တွေကိုကျွန်တော်တို့ကတောက်လျှောက်တိစက်ခဲ့တာဖြစ်ပါတယ်ဒီကနာသို့တော့ကျွန်တော်ကိုယ်တိုင်လည်းအမတန်နှစ်ချိုက်တဲ့အစတော်ကြီးဖြစ်နေတာနဲ့အညီအဲအားလုံးသိကြတဲ့ကိုတင်ဦးလေးကိုဒီတစ်ခေါက်အစမ်းကြီးလေးလို့ပြီးတော့ပြန်ကြတိစက်လိုက်ပါတယ်သို့တော့သူ့ကိုပွဲဒီမှာတွေ့နေရလို့ခုနမစွားကကျွန်တော်တင်ဦးအစီရင်ခံခဲ့တယ်လို့ကြော်ပြီးလူတီများပြီးအဲစူညာညာပေါ့နော်ဝဝစီစီဒီလိုသချင်းနေမဟုတ်ပါဘူးလို့နော်အမတန်အေဂျင့်ပြီးတော့ရင်ထဲကိုညှိပြီးချန်ခဲ့တဲ့သူ့ကနဦးသချင်းလေးတွေသူ့ဘဝအစသချင်းလေးတွေဖြစ်ပါတယ်အဲ့ဒီဗမာတန်လေးသုံးပုံနဲ့ပေါ့လေကျွန်တော်တင်ဆက်ပါမယ်လို့ကဲကိုရင်းဦးရေကျွန်တော်ရှိရဘူဇာပလင်ကံပြီးပေါ့လေဟုတ်ပါအဲ့တော့အပြင်မှာဘတ်လျှော့ပေါ့လေဟုတ်ကဲကိုရင်းဦးလေးဆိုလဲနည်းနဲ့နှင်းပုံနော်ဟုတ်ပါခင်နှစ်ပေါင်းကိုအဲ30 40 40တော်ဝင်ညာတော့ရှိမှာဟုတ်ကဲ့เนาะအဲအကူလေးလွင်တဲ့ချင်းတို့ပေါ့ဂီတစာဆိုကိုလေးလွင်ဟုတ်ကဲ့ကိုလေးလွင်ကိုလေးလွင်ကကျွန်တော်ကိုခွင့်မပန်ပဲသွားပါနဲ့ကိုယ်ဆိုရေးပေးအမ်ပတန်ကောင်းပါလေကျွန်တော်တို့ဂီတသဘောနဲ့ပြောရင်ပေါ့เนาะတချင်းကတာမန်ဆိုပါစို့ငါးဘောက်ထဲမှာနေတယ်ဗျဟုတ်ကဲ့ပထမဘောက်စတယ်ကွာကူးသွားတယ်ငါးဘောက်ထဲပြန်ပထမဘောက်ပြီးကနေကြမှာငါးဘောက်ကနေတာမန်ပြန်ဝင်တယ်အမ်ပတန်အခုပြောင်းကောင်းပါလေဗျာဒီတေးသွားအကူလေးတော်ဖြစ်နိုင်ပြီဗျာလွတ်ပါဗျာတေးသွားကကျွန်တော်တို့ကျွန်တော်လည်းကြားဘူးပါဂီတဆရာပဲဗောလေဟုတ်ကဲ့ဆန်နီယာချစ်ဆွေဟာကျွန်တော်ကန်ကူလက်လက်ဆန်နီယာဆရာကျွန်တော်ရဲ့ဆန်နီယာတင်ပေးတယ်ကန်ကူလက်လက်ဆရာအာစရီနဲ့ယဉ်နေတယ်ဗောလေဟုတ်ပြီအဲ့တော့ယဉ်နေတယ်ဒီသချင်းယူသွားသချင်းကတော့ငါကဗျာကဗျာဆရာတကိုးစာပေးရဖြစ်မသွားနဲ့အချစ်ကဲဟုတ်တာပေါ့ဟုတ်တာပေါ့ဟုတ်ပြီကဲဒါပြင်ခွေးင်းဦးရဲ့ဟုတ်ကဲ့ကဲခင်ဗျားရဲ့ကျွန်တော်အခုပြန်တွေ့တဲ့ခါမှာနှစ်ပေါင်း30 30ကျော်ပေါ့နော်ကဲဒါကိုကဲဦးလေးလည်းမရှိတော့ဘူးရှိတော့အကိုလက်လွတ်လည်းမရှိတော့ဘူးကဲနှစ်ယောက်လုံးကျင်းတော့ကျွန်တော်ပြန်တီးရဆိုကြအောင်ဟုတ်ကဲ့ဟုတ်ပြီနော်ကဲခွင့်မပန်းပဲထွက်သွားရဲ့လေသည်မချစ်တင်ငယ်ဝမ်းနေမူကကိုရင်မှာဆုံးမလို့ပဲကြံရစ်ခဲ့လေတော်တော်အနံခြေဆန်းရှာဖွေတော်လေပုံသူဆိုရာတွေ့နိုင်ရဲ့သည်မြက်ပြားနေသည်ဆောင်းခီးမှလဲနေသူဝဲမိမရပြီရွှေချင်းကြွေကြနှွေလာရသည်ရောက်ပြန်ရင်လေနေရာဟောင်းမှာရှိမယ်လို့ပဲမထင်မိမယ်သွားကြည့်မိပါသည်ငါမမမှန်မိမယ်မြို့မိပြန်ပြီမြို့မိပြန်ပြီနေရာဟောင်းနဲ့
chit tu chia ko le pya saung cha ni ya bi ma se ma za yue ma di chu sing an do ru chimi di da cha no lun shi ji bi ชาแกบีบีโมแลมาตุ่ยตุ่ยเอาโกชามีตะนี่ตุ่ยเอาโกชามีแกอตวินตองมันเพียงกาเปียนเวลุดาชาพุยอุ้มมีดีมีมีกะบาส่งไดอะคอกๆกากาโกชามีตุ่ยเย็นเนาะเปียวปะยินนี น้องๆชิดเด้ขวัญมาบันเบ้ตั้วบาเน่กวยเยลูยะชีมะควยไหนดูกะตองบันบามีอะเสยยิเมไหนอยู่ซะเหมียน้องกันจะมามะนีชิดเด้ปุยเต้ใส่สู่จั่วฮ้องตะเลียอ๋อยะชีมะควยไหนดูกะ ဒီရတဲ့ဘုကတော့အဲကျွန်တော်တို့ပေါ့လေကျွန်တော်တို့ထဲမှာပြောကြတယ်ပေါ့နော်ဟုတ်ကဲ့အဲဒီလိုခမည်းပေါ့ဗျာခမည်းရဲ့ဆိုဟာပေါ့နော်ဟုတ်ကဲ့အဲ့ဒီအချိန်မှာအဲဒီလိုပဲမနီယူဆွဲပေါ့နော်တချို့လဲဒီလိုစိုက်နေမတူဘူးဗျာနော်ဆိုခမည်းတော့အဲ့ဒီဘောင်နဲ့ဝင်နေပေါ့ဗျာနော်ဒီခန်းစားမှုဘောင်ပေါ့နော်ဆိုတယ်ပေါ့နော်အဲတချို့ဆိုတာသွားတယ်ပေါ့နော်သူတို့ဘဝသာပြီးသွား
တဘုတ်ကြတော့ဗျာမမရပါတော့အဲ့တချင်းလည်းမညော်လင်းမနဲ့ခမ ्या ဦးအားလုံးလူတွေကအမှတ်ရတယ်ဒါပေမဲ့ကိုတင်ဦးရဲ့ထောက်လျှောက်နှိမ့်ချိုက်တဲ့စိုက်မျိုးမဟုတ်ဘူးဗျာပြောပါအောင်အဲ့တချင်းကလည်းကျွန်တော်ပထမတင်ဆက်သွားတဲ့ခွင့်မပါမဲသွားပါနဲ့ကွယ်အတန်လွှင့်နဲ့ဩအတန်သွင်းတာတနေတယ်ပဲအတန်သွင်းတဲ့နေ့မှာပဲဟုတ်ပြီအဲ့ဒီနေ့မှာအမမအဒီတချင်းကအဲ့ချိန်မှာအင်မတန်မှနာမည်ကြီးနေတဲ့တန်ထွန်လေးဩပွိဇံဖေးပွိဇံဖေးအာဟုတ်ပြီအဲ့သူကလာသွားမှာအဲသူ့အတွက်ရေးထားတာအော်ဒီမမပြောကြည့်သွားဟုတ်တာပေါ့တက်ဟုတ်ဘူးကျွန်တော်ရဲ့ line လည်းမဟုတ်ခင်ဗျားကြိုက်တယ်ပြည့်ကျက်သွားမှုဘူးလေဟုတ်တာ stand by stand by stand by ရေးရဟုတ်တာပေါ့ခင်ဗျားတိုက်လေကိုကရှိတယ်ဒီတော့ခင်ဗျားတချင်းနေလည်းအကုန်ရရနာရနေပြီအဲအဲ့ဒါနဲ့အဲသွင်းနေကျွန်တော်ဒီမှာတန်လွှင့်ုံမှာစေနာကြီးတာရောက်လာတယ်ဟုတ်တယ်12နာရီသွင်းတယ်၄နိုင်တောင်းနေဆိုတောင်းနေမဖြတ်ပဲအဲဆက်ကိုပိတ်တာကျွန်တော်တို့ဘယ်ဘယ်ပုံရရမလဲဘာမှအမနာဘူးအမနာဟဲ့အစင်းစင်းပြောင်းလာတယ်အဲ့ဒီမှာထိုင်နေအဲ့ဒီခလုတ်ပိတ်ဖွင့်လူပါဒီမြန်သားပဲဒီ item ပဲအဲ့ဒါနဲ့၄နိုင်ထိုးဖို့၅မိနစ်ပဲလူတော့တယ်ကျွန်တော်မှတ်မိသလောက်ဟုတ်ပြီမောင်သားတို့ရောက်မလားဟုတ်အဲတချင်းကမပြည့်တဲ့တချင်းကမပြည့်မပြည့်ဘူးလေဖြစ်ဘူးတချင်းကလည်းအနေဆုံးချစ်ဖို့ရှိအောင်ဟုတ်ပြီအဲအဲ့ဒါနဲ့ကိုလေးလွန်ရလိုက်ရှာတော့ကျွန်တော်တချင်းသွင်းပြီးတော့ကျွန်တော်ဒီကန်တီးမှာပဲအဲခင်ဗျားလည်းအောင်ခွဲခံတာပေါ့လေလေခံလေပြစ်ပေါ့အဲ့ဒါနဲ့တွေ့လဲတွေ့ရောစူတာပဲလူကြားတဲ့ဟမ်ဆောင်အဆီကျွန်တော်ဘာဖြစ်လို့လဲမင်းဒီမှာတချင်းသွင်းရမယ်လေဟာကျွန်တော်တချင်းမှမဟုတ်တာဟိုကောင်မလာဘူးမောင်သားတို့မလာဘူးအဲဟုတ်ပြီဆိုတော့အဲ့ဒီအချိန်မှာလည်းတိတ်တွင်ကျင်နေတဲ့အချိန်ပေါ့ဟုတ်တာပေါ့မောင်သားသူခက်ပေါ့လေအဲ तू ကအရန်ပြမှာပွဲစိတ်တဲ့အချိန်ပေါ့ဟုတ်ပါဘူးအဲ့ဒါနဲ့မင်းကြားဘူးလားကျွန်တော်တိုက်တွန်းရတော့ရအဲ့ဒါဆိုသွင်းဆိုကျွန်တော်အဆီကျွန်တော်တစ်ခေါက်တော့တိုက်ပြရဆိုအနိုင်မရှိတော့ဘူးဆိုပြီးကျွန်တော်အဲ့ဒီမှာဓာတ်ရိုက်ဆိုဓာတ်ရိုက်သွင်းအဲ့ဒီခက်ကတော့ဒါရိုက်ဆိုဒါရိုက်သွင်းဟုတ်ပြီတစ်ခေါက်ပဲသွင်းလိုက်ရတယ်ပေါ့ဆိုတော့သိပ်ပြီးကောက်မယ်မထင်ဘူးပေါ့မမကောက်မယ်မထင်ဘူးပေါ့အဖြစ်ပေါ့အဖြစ်အဖြစ်ပေါ့အဖြစ်ပေါ့ဟုတ်ပြီဒါပေမဲ့ဘုတ်ရဆက်သွားကြည့်ပြန်တော့လေအဲ့ချင်းအန်တပြရရဩကြော်လဲကြော်တယ်ဗျာကဲကဲဒါပေမဲ့တကယ်တကယ်ကျတော့ဒီမမမျိုးကြီးတို့ကကျွန်တော်တို့ဒီခက်စကားနဲ့ပြောမယ်တော့ကျွန်တော်တို့ line မဟုတ်ဘူးပေါ့အာဟုတ်တာပေါ့
ဟုတ်တော့လေဒါဒီလိုတဲ့ချင်းလဲခင်ဗျာဆိုခဲ့ပါတယ်ချုပ်ပြပါတယ်ဇာတိကအမှန်တရားပေါ့ဗျာကဲကိုရင်းကဘယ်နှကောက်ပါလဲဆိုလိုက်နော်ဆိုလိုက်ပါ ရရစီကိုကြောင်းပိတ်ရမှာဖျားဘူးရအောင်လာခဲ့ပါမယ်ဆူလီသူစပယ်ကုန်းကလေးသူ့ကောင်းထက်မှနေရယူမန်းတောင်တော့အစင်းမှာလွမ်းရောင်မျောခင်းသာလေကြီးကလေးကကျူးလူသားဝါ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 စင်းတမှုဘိုးဘွားလေးစီကလေးလဲ ဖျားဟူလာတယ်ဆိုသူအော်ဖျားဟူလာတယ်ဆိုသူလှပါတယ်ဗျာမမှန်ဘူးကြီးကျွန်တော်တို့ရဲ့အညာရက်စီကိုကြောင်းပိတ်ရမှာဖျားဟူရအောင်လာခဲ့ပါမယ်ဆူလီသူစပယ်ကုန်းကလေးသူ့ကောင်းထက်မှနေရယူမန်းတောင်တော့အစင်းမှာမယောင်မျောခင်းလာ ဒီငယ်လေးကချူးလူသားဝါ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 စင်းတမှုပို့ပွားလေးစီကလေးလဲတလွင်တလွင်ဖျားဟူလာတယ်ဆိုသူအော်ဖျားဟူလာတယ်ဆိုသူလှပါတယ်ဗျာမမှန်ဘူးကြီးပြောလို့ထင်ပါတယ်ခင်ဗျာသူမျက်နာပြုံးညောင်းတန်း လွမ်းတောင်ထက်ပွေမှန်တောင်ထက်ပွေဒီကမျက်မှန်ကလေးနဲ့ပချိုင်ကလေးပေါ်ပြုံပြန်သူဖျားဟူလာတယ်ဆိုသူအော်ဖျားဟူလာတယ်ဆိုသူလှပါတယ်ဗျာမမှန်ဘူးကြီးကြာလီနွေနွေရတာခံစားရတော့ရင်နေမှာ ဘယ်လိုနေပါတလဲမမယံကုန်သူကျွန်တော်တို့ရဲ့စေတနာစေတနာဟာကဖြူဖြူစင်လို့လေအီးမေးလ်လုပ်ခြင်းသူစီယူရောမလေးရင်သလားလိုက်ဖို့ခြင်းသူစကိုင်းတောင်ကိုသွားခြင်းသလားလိုက်ဖို့ခြင်းသူစီယူရောလေးခြင်းသလားလိုက်ဖို့ခြင်းသူ စကိုင်းတောင်ကိုသွားရင်သလားလိုက်ဖို့ခြင်းသူငုံညင်တန်ဖို့တည်းသွားခြင်းရင်လေရောက်အောင်ပို့မယ်ဖျားဟူလာတယ်ဆိုသူအော်ဖျားဟူလာတယ်ဆိုသူလာပါတယ်ဗျာမမမြူကြီး ကိုရင်းရေ ဟုတ်ကဲ့ တတိယတစ်ပုတ်အနေနဲ့ကျွန်တော်တို့ နှုတ်ဆက်သေးပါလိ ဟုတ်ကဲ့ ကျွန်တော်တို့ပေါ်တော့သတိထားမိတယ်ပေါ့ကုတင်ဦးတို့ဖြစ်ထွန်းလာပြီးတော့ကျွန်တော်တို့နောက်ကနေပေါ့နော်ကျွန်တော်တို့နောက်ကနေပြီးတော့ဖြစ်ထွန်းလာတဲ့လူတွေကအသီးသီးပေါ့နော်ကျွန်တော်တို့နောက်မှာလည်းဘယ်လူတွေပေါ့နော်ခင်ဗျားတို့မှာကျွန်တော်တို့အဲ့လိုအစင်းစင်ဝင်ကြရပါတယ်เนาะဒီတာဝန်အတွက်ဂီတာတာဝန်အတွက်အလိုလျောက်ကျွန်တော်တို့လည်းကြိုးစားကြရပါတယ်ဟုတ်ပါတယ်အဲ့ဒီမှာပေါ့နော်အက
ကျွန်တော်နှစ်ယောက်ပဲကျွန်တော်ပြောချင်ပါတယ်အများကြီးရှိပါတယ်ကျွန်တော်သိပါတယ်တနေ့ငါတို့မှာသူတို့ပဲဒီပါသူတော်တော်သူတော်တော်နောက်လူတွေတော်လဲတော်တယ်ကျော်လဲကျော်တယ်နော်အဲကိုစင်းနွေးနဲ့ခင်ဗျားနေလိုက်ဗျာဖမ်းမရပါနော်ဒီချင်းကကျွန်တော်တို့ကြားတဲ့ခါမှာဟာကိုစင်းနွေးဒီလိုရေးတဲ့ဥစ္စာကိုကိုတင်ဦးဆိုတော့ကောင်းပြီဗောဆိုကျွန်တော်တို့သဘောကျပါတယ်တချင်းလဲကျွန်တော်ပဲပြောပါမယ်သူ့
ဒီအစီကိုလေးလွန်တော့မှာလွယ်လေးတလုံးပါဒါပေါ့တော့ကလည်းလိုက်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 နေနောက်ကတော့ဆိုတော့တော့ကိုတွင်းကျမ်းမာတယ်ကျမ်းမာတယ်ဆိုတော့ကျွန်တော်တယောက်လောက်ဖြစ်ပြောလိုက်ပါမယ်အဲ့ဒီချိန်မှာကိုဆွေနွေးတို့ရင်းနှီးသားဝင်းမအောင်တို့ဟောဟုတ်ပြီသူလည်းပါတယ်ပေါ့လေဟုတ်ကဲ့အဲ့ဒီမှာတွင်းတွင်းရနာမည်ကြော်ကြတော့ရင်းနှီးသွားပြီဆိုပါတော့လေဟုတ်ကဲ့ကျွန်တော်တို့ရောအရင်ကင
ကျွန်တော်တချင်းလေးတပုတ်တော့ဆိုပေးပါလားဩဆိုတော့ဟာခင်ဗျာမနောက်ပါနဲ့ကြားပါတယ်ဆိုပေးပါမယ်အဲဟုတ်တကယ်ပြောတာလားဗျာအဲဆိုတော့ဒီတချင်းစာသားလေးနဲ့ဟာသူလက်မှတ်နဲ့ကိုကျွန်တော်မှာစာပဲရှိပါတယ်ဟာမဟုတ်တိကောင်းတယ်နော်တိကောင်းတယ်တိကောင်းတယ်တိကောင်းတယ်ဗျာကျွန်တော်အင်းဆိုဖြစ်သွားတယ်ဩဟုတ်ပြီဆိုပြတော့လေဟိုမှတ်ရရပေါ့ဟုတ်အရန်တန်သွင်းတဲ့နေ့မှာတော်တော်ဝန်တာရ
suma apa suvi lo, wah tu kau orang naupi lo bo, juga jenle madai mi tengen jen bo, ada orang luar macam saya, cina tu sini lo bo, suvi bo, dah tu orang hawa, naupi, cecil naupi dah, mangkan no pangpet cima, pangpet cima, mangkan no titu cima, dah tunggu cima, emel kau ni apa, okay, kau mau juga, kita lu, amat dia bo, kita hari ni, kita aku tunggu cile, okay, kami aku kami. Chipami, Samuel.